PowerPoint presentation တွေကိုကိုယ့်ရဲ့ဖုန်း application တစ်ခုထဲမှာပဲအသုံးပြုမယ်ဆိုလို့ရှိရင်တော့ Google Slide ကိုအသုံးပြုဖို့မမေ့ပါနဲ့နော်Google Slide ဟာဆိုလို့ရှိရင်တော့ဒါ Europe ပေါ့နော်ဒီအကြောင်းမှာပဲဖြစ်ဖြစ်အကြောင်းတွေမှာ presentation လုပ်ရင်ပဲဖြစ်ဖြစ်အလုပ်မှာ presentation လုပ်တာပဲဖြစ်ဖြစ်ပေါ့နော်အရေးပေါ်လိုတဲ့အခါမှာ laptop မရှိဘူးဆိုရင် Google Slide ကို down ပြီးတော့ဒီမှာ PowerPoint presentation တွေကိုစတင်ပြီးတော့လုပ်လို့ရပါပြီ။ပထမဆုံးအနေနဲ့ကတော့ဒါပေါ့နော်ဒီ Google Slide ကိုအသုံးပြုမယ်ဆိုရင်ကိုယ့်ရဲ့ email နဲ့ကတော့ဒါချိတ်ဆက်ထားရပါမယ်။ချိတ်ဆက်ပြီးတော့မှ Google Slide ကိုအသုံးပြုလို့ရမှာပါ။ဒီတော့ you ကတော့ဒါ Google Slide ကိုဒီနေ့မှာဒါ download ဆွဲထားပြီးပြီဆိုတော့စပြီးတော့ဝင်ကြည့်ရအောင်နော်။ယူကဒီမှာဆိုရင်တော့ work online အနေနဲ့ပဲလုပ်ထားပါတယ်ဒီထဲမှာဆို you အရင်ကအသုံးပြုထားတဲ့ presentation တွေရှိတယ်ဆက်ပြီးတော့ဒါ you ကနေပြီးတော့ new presentation style ကိုစပြီးတော့လုပ်ပါမယ် presentation ရဲ့နာမည်ကိုတော့ project 1ဆိုပြီးတော့ project 1ဆိုပြီးတော့နာမည်ပေးလိုက်ပါမယ် okay ဒီမှာဆိုရင်ဒါပေါ့နော်ဒီ project ရဲ့ name project 1ဒီမလိုချင်ဘူးဆိုရင်မလိုချင်ဘူးလိုချင်တယ်ဆိုလိုချင်တယ်ပြီးလို့ရှိရင်ပြန်ပြီးတော့အသုံးပြုချင်တယ်ဆို new shortcut တွေလည်းဒီထဲမှာရှိတယ် PROJECT project 1 okay ပြီးလို့ရှိရင် project 1မန်ဒီ DASK desk ယူရဲ့ဒီ project တွေကိုဒါယူကနေပြီးတော့ဒါ presentation လုပ်ရင်ဘယ်လိုပုံစံမျိုးထွက်မလဲဆိုတာစပြီးတော့မြင်တွေ့ရတာပါဒီ project ကို themes တွေချိန်မယ် project 1 many tasks ဒီနောက်ထပ် project slide နောက်ထပ် slide တစ်ခုလုပ်မယ်ဆိုရင်တော့ slide 2ကိုရွေးချယ်မယ်slide မှာရိုးရိုးလေးပဲရွေးချယ်မလားကိုကြိုက်တဲ့ things ဘယ်လိုရောင်နေတဲ့ color တွေနဲ့ရွေးချယ်မလဲဒီမှာရွေးလို့ရပါတယ်ဒီထဲမှာပေါ့နော်တခုသူကဖုန်းနဲ့လုပ်ကြတာဖြစ်တဲ့အတွက်ကြောင့် things တွေပဲချိန်လို့ရမယ်ဒါပေမဲ့ color တွေဆော့လို့မရဘူး color တွေကစားလို့မရအောင်ယူ laptop နဲ့ဆိုလို့ရှိရင်တော့ဒါ color တွေပါအသုံးပြုလို့ရပါတယ်ကဲ number 2သူ့ကိုထားလိုက်မယ်test ဒီမှာ to-do list ဆိုပြီးတော့ထားမယ်ဒီမှာ font ပြောင်းလို့ရမယ် size ပြောင်းလို့ရမယ် text color ပြောင်းမယ်အမဲလေးကအမဲလေးပဲထားမယ်အမဲထားမယ် text color အမဲထားမယ် things တဲ့အရောင်တွေကြတော့ဒီလိုမျိုးထားကြည့်မယ် okayဆိုရင်ဒါ you ရဲ့ပေါ့နော်ဒီ PowerPoint ထဲမှာဆို you ဒီအမဲရွေးထားတဲ့အတွက်ကြောင့်ဒါ status ဆိုပြီးတော့ဒါ you ရွေးထားတဲ့ color နဲ့အတူ Google Slide မှာပေါ်တာကိုတွေ့ရမှာပါ analyze လုပ်မလား analyze လုပ်မယ်ဆိုလို့ရှိရင် to-do list မှာဆိုရင်ဒါပန်းရောင်ရွေးထားတယ်မကြိုက်ဘူးဆိုရင်အမဲလေးပဲထားမယ်ကွာအရင်ဦးဆုံးပေါ့နော်ကိုကဒီပေါ့နော် to-do list ကိုကစာမရိုက်ခင်မှာတော့သူကကိုကြိုက်တဲ့font ရဲ့ color ရဲ့ကိုရွေးဖို့တော့လိုအပ်ပါတယ်ဆိုရင်ဒါအမဲရွေးထားတယ် to list list okay ဒါဆိုရင် you ကဒါ Google Slide နှစ်ခုရပါပြီဒါကတော့ you ဒီနေ့မှာတင်ဆက်ပေးခဲ့တာကတော့ဘောနော် presentation တစ်ခုကိုကိုယ့်ရဲ့ကျောင်း project အတွက်ပဲဖြစ်ဖြစ်အရေးတကြီးလိုအပ်တယ်ရုံး project အတွက်ပဲအရေးတကြီးလိုအပ်တယ်ဆိုရင်တော့ဖုန်းနဲ့သုံးလို့ရတယ် Google Slide ကျောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်တော့မှဆိုရင်လည်း you ကဘယ်လိုမျိုးအသုံးဝင်တဲ့ app တွေကိုတင်ဆက်ပေးသွားမလဲဆိုတာဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုပေးပါအောင်ရှင်